လေးကိုကျွန်တော်ပြောမှားတာပါဒါပေမဲ့ကျွန်တော်တရုတ်ဝင်လို့ပြန်ပြောမှာနော်တရုတ်ဝင်လို့ပြန်ပြောရင်ကိုလို့ချုံးမှာနော်တရုတ်ဝင်28သိန်းလာဆိုရင်တော့နော်အများကြီးပဲညီမငွေဒါလေးရကိုကျွန်တော်တိတ်မတက်နိုင်ဟောကိုဟုတ်ပြီဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်နည်းနည်း10ပိုင်းလေးပဲတက်ချင်တာတက်တယ်ပေါ်မှာမေးမလားအကျွန်တော်ခုဥမာပြောတောင်းမလဲခွေရကိုကျွန်တော် 920 ကိုဘယ်လိုပဲဆစ်ဆစ်အကိုပွဲကတစ်ဖက်တစ်ဖက်စားမယ်ဆိုရင်တော့920ချပေးပါမစားဘူးဆိုရင်တော့910နဲ့ဆက်ပေါ့ sorry ငါ410 420ပေါ့နော်အကို900လိုချင်တာမလား900တော့ကျွန်တော်မမီဘူးခု410ကနေပြီးတော့ကိုဘယ်လိုပဲဆစ်ဆစ်420အပြည့်ပဲချပေးပေးပွဲသားကတစ်ဖက်ရရင်တော်ပြီဆိုရင်ပေါ့နော်ဒါမှမဟုတ်ဟိုကလေးဒီဘက်ကလည်းယူချင်နေဆိုရင်တော့ဘယ်လိုပဲဆစ်ဆစ်ကျွန်တော်တခု420ပြန်ပေးချင်တယ်အကိုပြောတဲ့900လည်းမမီဘူးအတက်ပြတဲ့ပုံမှာမေးမယ်ဆိုရင်တော့ကိုတို့စူးစမ်းကြည့်ပါဘလောက်မှဖြစ်ပါလဲဟာလာပါနော်ဒါမှမဟုတ်လေဝေအပိုင်ရှင်ကိုဝါလို့လိုက်ပါကျွန်တော်လည်းဒါကြည့်ပေးရနော်အရှင်ကို420ချပေးလာကျွန်တော်ကိုလက်ကြီးထည့်ပေးမယ်ဒီဘက်ကဟိုကဝါဒါတော့ဘယ်လိုလဲဆက်ရအောင်ဆက်ရအောင်ဆက်ရအောင်420ပေးလာနော်420မမေးတော့ဟုတ်လေကိုပဲမြင်တော့စီးပြလာဆိုတော့ပထမကစီးတဲ့ဟာလေးပါပထမကအသိ900နဲ့စီးတဲ့ကြောင့်လေကောင်းကွက်နော်ရရလားကောင်းကွက်ဒီကလေးမင်းသားဆွားခဏလေးတော့ဒီပြင်းဟာလေးခဏကြာနော်ချိန်ရအောင်လားဆက်ကြည့်ပါကောင်းလေးနေနေကွက်လို့ဗျာတော့ပါနီးနီးဘလောက်မှစီးပါလားဟုတ်ဘလောက်စီးချင်းလဲအာမလေးနီနီပြောပါငါကွေ300ကောင်းကွက်တယ်ကောင်းကွက်တယ်ခင်ဗျာရလေးလည်းရှိပါရဲ့နော်တမန်မင်းကစီးတဲ့ဟာလေးလားအတားလေးလည်းရှိပါရဲ့ဟဲ့ဟုတ်ဘဲသီးသွားပြီခင်ဗျာဘဲလိုက်ပါနာသာရှင်းနေဟိုတနေ့ကျွန်တော်တုံးမေးကို3900ပြန်ပေးလိုက်ပြန်ပေးလိုက်နော်ကျေးဇူးပါခင်ဗျာပစ္စည်းလေးပြန်ပေးတဲ့အချိန်မှာဟိုပါပေါ့မှန်ကန်ယူကြပါနော်ချိန်ထားပေးပါနော်ဒါလေးပါဘယ်လိုလဲဘာလို့မလဲ900အောင်စီးမလား900စီးမလားဘလားစီးမလားဘလားပြန်စီးမလဲ900လောက်900 400တခုချင်းချင်းပဲအားလုံးကြည့်ပေးမယ်တော်တော်လေးတော်တော်တက်တက်လေးလောက်ရအောင်မင်္ဂလာပါကိုရီမင်္ဂလာပါမင်္ဂလာပါမင်္ဂလာပါဟုတ်ရကရနော်ဘဘလာလောက်ပြန်စီးမလဲဘလာလောက်ဆက်စီးခြင်းလဲချမမီဦးကိုရ900လောက်ဆက်ပြန်စီးမလားမေးလဲဘ900လောက်ဆက်ပြန်စီးမလား450လောက်ကျွန်တော်တပွင့်ရော150တပွင့် 150စီးပြီးရင်ကျွန်တော်အာယုရှိရှိတက်ပေးမှာမလေးဒါသူ့ရဲ့ဟိုပါရှင်အာယုံတစ်ချက်ပြန်ချလိုက်တာပေါ့ချရင်မှကျွန်တော်တို့ကလုပ်ငန်းထပ်လုပ်အောင်ဟုတ်ကဲ့ကျွန်တော်မနေ့ကယင်းနေ့900ပေးတဲ့ကြောက်ကို900ပြန်ရမယ်လို့ဘယ်သူမှအမမခံအောင်ကြောက်ကအတိုင်းပဲဒါကြောက်ချွေမဟုတ်ဘူးကွာနော်ဟုတ်လားဒါလေးကျွန်တော်450ပေါ့နော်450လေးခိုင်းထားလေယင်းနေ့က900ကိုမရဘူးပေါ့နော်900လေးအပ်ပေးလိုက်ပါဒါလေးโอเคလက်ပေါ့နော်ဒါလေးဘယ်လိုလဲဘယ်လိုလဲငါကြီးဟောလေးတိတ်900မှာလားโอเคမကြိုက်တော့ဘူးဈေးတွေကရမ်းမိုက်ရမ်းမိုက်တယ်ရမ်းကြိုက်တယ်ဟဲ့လားဆိုင်ဆိုင်ခိုင်းနိုင်တယ်ပါပါဆိုင်ဒါလေးကလောလိုက်လေဗျဘလူးကြောက်လေးလည်းမသိရောဟောကိုယ်ကပဲလှရဲ့နော်ကြောက်ကလည်းလှဈေးကလည်းလှပါလားလှချက်ကတော့ဗျာနော်တော်ဟန်းချင်းကအရှိကြီးလုပ်ပေးတာတော့ကိုယ်မဘေးမှာအရှိကြီးပဲကြက်လေရလိုက်တင်ပါရမှာနော်အ
န်းချင်းရဲ့ဆွဲကျိုးရဲ့ဆွဲဒီလေးရဲ့ဒီအလေးလာမှာဘလာပြောလဲ1800နီနီဘလာလဲနီနီ1200လားကြောက်ကြိုက်တယ်ဗျအနာစာကြည့်မယ်ကျွန်တော်တို့နော်ဈေးတန်းလေးတက်မတ်ရအောင်ပေးရတော့နောက်ရောက်လေးသေးလေးပဲအနာစာရှင်းတော်တော်လေးအနာလိမ်ပါတယ်ဗျာနော်မင်္ဂလာပါအားလုံးသောမိတ်ဆွေတွေမင်္ဂလာပါနော်ဟိုကျွန်တော်လိုက်ကဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေတွေထဲမှာအဖိုးဖွားရွယ်တွေပညာတတ်နော်ဒီဂုံတွေရှိလူကြီးတူကောင်းတွေလူကြီးလူကောင်းတွေမိဘအရွယ်တွေဦးလေးရွယ်တွေအတော်ရွယ်တွေညီမအရွယ်တွေအမျိုးသမီးအမျိုးသားနေပဲပေါင်းစွာနေပြီးမှဝင်ရောက်ကြည့်ရှုတဲ့လေ့လာပြီးရောပညာတင်ယူတဲ့စူးစမ်းဖို့ဖြစ်နေတဲ့စူးစမ်းဖို့ဟိုတက်လှမ်းနေတဲ့ညီငယ်ညီမငယ်တွေရှိတယ်ယဟန်တန်ဃာတွေဟိုကျွန်တော်ယဟန်တန်ဃာတွေရစားပါနော်ပါတဲ့တဲ့ကြောင့်အားလုံးသောမိတ်ဆွေညီကိုတွေအတွက်စကားကိုကွန်မန့်မျိုးပေါ့နော်လက်ခံလို့မရတဲ့ကွန်မန့်မျိုးဆိုရင်တော့ဒီခါလေးဘန်းပါမယ်နော်စိတ်တော့မဆိုးပါနဲ့နော်ဒါလေးကကြိုတင်ပြီးတတိပေးထားတာပါနင်းနီဘလာလာဖြစ်မလဲနင်းနီထောင်းနေရမှာ1 2 3 4 5 6 9 10 11 12 13 14 15 ဘွဲ့ပါနော်ကျိုက်တယ်ကိုဈေးပေးရမလားနည်းနည်းဈေးကအကိုပြောတဲ့ဈေးနဲ့ဝေးတော့အားနာတယ်1000 1000နဲ့ဝေးရပါဖေးအောင်ဟောခွန်ရအောင်ကျွန်တော် 900 ကက်ကက်ကျိုက်တာ900ကက်ကက်ဟုတ်လားကျွန်တော်450 400လောက်ကျိုက်တယ်ဖေးအောင်400 450တပွင့်ကို10တင်းပတ်ချလဲလောက်10တင်းကြော်ကြော်ပေါ့နော်10တင်းကြော်ကြော်ဆိုရင်တော့450လောက်ကျအောင်ဝယ်ရဆက်တဲ့နှုံးဆွေတော့ကျွန်တော်တို့420 30လောက်ချက်ချက်ကဝယ်လို့ကောင်းတယ်အရေးတာတိန်းထားရင်တိန်းထားတယ်လို့နှာနေပဲအရေးပါလားโอเค650ပေးထားရတာဒီဆန္ဒလေးကငားလေးဟုတ်လားလမ်းမယ်လမ်းမယ်ကျွန်တော်အတွက်ကြောင့်ကိုတို့ဘဝပြည့်ချင်းထိခိုက်မှုနည်းနာမှုရှိချင်းတော့အဲ့ဒီလိုမျိုးမဖြစ်အောင်ကျွန်တော်အမြဲတမ်းကြိုးစားပြီးမှတင်ယူနေပါတယ်ဗျ။နော်။မ aya နီနီအစည်းခံပါဆိုရင်တော့စီးပေးမယ်။ကိုဘယ်လောက်မှအစည်းခံပါလဲ။ယာကြီးပိုင်းမှာစဉ်းစားပါဟာဝေးပေးစစ်ရှိလား။အစ်စ်ဆိုရင်တော့ဈေးလေးဖွက်ခိုင်းလိုက်လေကိုရတယ်။ဘယ်စီးဖွင့်ရင်ကိုရောင်းသေးလေးပါရထွက်လာပါဘောငါကိုရ။ဒီစီတိမ်းမမှာကြောက်တော့တာ။ဟာ။ဒါလေးရအောင်။ဒီလိုကြည့်မယ်။ကိုတိုင်းပေးထားပါရဲ့နော်အလျားနံကိုဘလောက်စစ်တယ်ဘလောက်ပြန်စီးမလဲ1500
ဟုတ်ရကျွန်တော်400 500ခုတန်းပေးတယ်နော်သူက800အောင်မရဘူးပြောတယ်800ပေါ်မှာကျွန်တော်900ပေါ်ပေါ်တက်ပေးမယ်800မမီဘူးစီးမလား800ခုမစီးတာအောင်းပါလေနည်းနည်းလေးဟိုကြောက်ကရိုက်တဲ့ဘက်ကိုနည်းနည်းလေးတွားလို့ဟောဟုတ်ကဲ့ဟုတ်ကဲ့ပေါ့ကာလာလေးနည်းနည်းတိကျလာပါရဲ့တော့1500လည်းကြိုက်တယ်ပေါ့နော်အဲ့ရိုက်တဲ့ဘက်ကိုတွားလို့တဲ့ရှေ့ရဖြီးထားရတယ်တော့ကိုယ်အဲကြီးတယ်ပဲကြီးတယ်ကြာပဲဆက်ကလက်ကျော်မှာကျွန်တော်လက်ရှိ400 500 500ပေါ်တိထပ်ပေးမယ်ပေါ့စီမလားပြောတယ်သူကမစီဦးပြင်နေအနာစားမပါဟုတ်ကွာအကြောက်ပဲကြီးကြီးလေးနော်နည်းနည်းလေးမမဆော့ဆော့လေးရှိတယ်ပေါ့နော်အပဲကြီးတော့နည်းနည်းပြားတယ်လို့တော့ခံစားရတယ်ကဲမောက်တော့မောက်တယ်ကိုပင်နဲ့ဆိုင်တော့နည်းနည်းလေးအမောက်လို့လာပေါ့နော်ဒါမီးဖြူမီးမီးဝါအဝါပြူကြည့်ရပြီကျွန်တော်အပြာပါနော်လိုရတဲ့ကြောက်ဆိုရင်ကျွန်တော်အပြာနဲ့ထိုးတင်အပြာနဲ့အပေါင်ထဲမှာထိုးဖို့လိုရထိုးပါလေနော်489ရောက်မင်္ဂလာပါကိုရီအားလုံးတော့မိတ်ဆွေညီကိုရေမင်္ဂလာပါဒါကျွန်တော်တို့နေလေခင်တိုးတိုးလေးကြာမြင့်ရနာရောင်းဝယ်ရေးအခန်းအနေမှာတိုက်ရိုက်ကျွန်တော်တင်ဆက်ပေးနေတဲ့အချောတဲ့လိုက်လေးဖြစ်ပါတယ်ကိုရီဟိုရှေ့အောက်ကိုလုံးဝမစီးတော့ဘူးလားကျွန်တော်တက်ပေးချင်မယ်ငါရပေါ့မနက်ကောင်ပေးထားလားလားဟောဒီအစီအလေးရှင်လာပြပေးကိုကျွန်တော်ပဲကြီးကြီးကမှစီစီလေးပို့ကြရတယ်နော်ကွနော်ဒါကြောင့်နည်းနည်းလေးကာလာလေးကနည်းနည်းလေးကိုညော့ပါလို့ချက်သွားတယ်ဘယ်တော့ခေါ်ရလဲကိုအလေးဝင်5000ဟုတ်ပြီလေးဝင်5000လေးဝင်5000ဆိုရင်ရှင်တော်ခဏလေးတီ3ဝင်အောင်3ဝင်3ဝင်3500 3ဝင်ဟုတ်3500ဆက်ကလက်ကျော်တယ်နော်ဆက်ကလက်ကျော်တယ်နည်းနည်းဇင်းရောမှဇင်းရတဲ့မို့ပါရိုက်သွားပါပါနော်သာယူရီယာလိုင်းတော့မှာယူရီယာလိုင်းဈေးတန်းကောင်းကောင်းဈေးတန်းလေးအတက်နိုင်ဆုံးပါဈေးတန်းလေးတစ်ခုဟိုတန်တန်လေးဆိုရင်တော့ဝယ်လို့ကောင်းပါတယ်နော်သာယူရီယာလိုင်းတော့မဲဆောက်မဲဆောက်ပါနော်အနာစာရှင်းနေမစိုးအင်းကဒါရေးနေတာပါမယ်ဆေးကြီးခုမှမပြောရတာခုမှမပြောရတာဘာလို့လဲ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 တော်တော့ဝင်တော့ဝင်ချင်းလည်းရတယ်ဗော။တော်တော့ဝင်ချင်းရလား။ရတယ်။အကိုရင်းနဲ့တော့ငါလား။တော်တော့ဝင်ချင်းရလား။ဟုတ်ပါဘူး။ဒါကတော့ရတာ။ဟုတ်ပါဘူး။ဒါကတော့ရတာ။ဒါကတော့ရတာ။ဒါကတော့ရတာ။ဈေးကိုင်တော့မဆိုးဘူး။ဈေးကိုင်တော့မဆိုးဘူး။မေးတာလည်းဟုတ်လား။ဟုတ်လား။ဒါကမျိုးအိတ်တယ်။ကျောင်းမှာအကြမ်းမှာ။ဟာတော့ဝင်းကိုဘယ်တော့စီးချင်းလဲ။ထားအောင်ရမှာဝတ်ချက်မှာတိုက်ရတာနည်းနည်းကင်ဘက်ကပါဝေးမှာဒီမှာဝေးမှာထားအောင်ကြိုက်တယ်ဝေးမှာဆက်ရောက်တိုက်တယ်ရှေ့ရောက်ဆက်ကလက်ကြော်တယ်ဗျပေးရတော့ဆက်ကလက်ကိုနည်းနည်းအားလုံးတိမ့်တာမနော်တိမ့်နေနော်ခါနာတိမ့်နေရိုးရလာမဲဆောက်လာရောင်းတွေလာမနော်ဟိုဒါဟိုနင်းနီးပါလို့ပါကိုလည်းကြောက်လာပြီးတော့ပြတာဆိုတော့ကျေးဇူးရတယ်တဲ့လေတဲ့အောင်ပေါ့နော်မတဲ့တော့လဲနောက်ကြောက်ပေါ့ဗျာနော်အရန်တော့လိုင်းမကိုက်ဘူးဒါပေမဲ့ကျွန်တော်ကြိုက်လို့ခါးကြီးတော့ရှင်တိမ့်လို့နေကိုတိမ့်နေစေးပေးတာတကယ်အရင်တဲ့တော့ကျွန်တော်တို့ဒီဟာကတပွဲတပွဲကိုထောင်ပိုင်းမကောက်ဘူးတန်ပါလေဟိုမဟုတ်လား2000လဲဟုတ်တယ်3000လဲဟုတ်တယ်9000လဲဟုတ်တယ်ဗျာဟုတ်လားဒါကျွန်တော်ထောင်း3ဝင်းကိုထောင်းဝင်းမှာမို့လို့ရှင်နီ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 ထောက်ပေးပါအဘွေလေးပြောပြလေဟုတ်ကဲ့ပါခွေကျွန်တော်ပြေးပါတင်ပေးပါမယ်နော်ရွှေနဲ့ခွထားတာလေးဒါတိုင်းတင်ပေးပါတယ်ကျွန်တော်အချောတဲ့လိုက်ကိုမလွန်အားလာပါကျွန်တော်ရဲ့ဒီရွှေတဲ့စိန်နဲ့ကြောက်စင်းကိုရွှေနဲ့စိန်နဲ့ခတ်ထားတဲ့အချောတဲ့လိုက်ကိုကျွန်တော်မလွန်ဖြစ်နေတာပါနော်ဒီအပိုင်းအလုံးလေးတွေတိတ်ပြီးမှမားလို့ပါဟုတ်ကဲ့ဟိုဒါလေးဘောစစ်နေတယ်ဟောဘောစစ်နေနော်ဘောစစ်နေဟုတ်ပြီဟုတ်ပြီဖွင့်ပေးရမလားထားဝေးပါဖွင့်ပေးရမလားထားဝေးပါဖွင့်ပေးရမလားလောင်မတက်ဝေးဖို့ဖွင့်တယ်ထားကုန်းကုန်းကွာနေပါလားလောင်ပါလားအောင်ဖွင့်တယ်ဟောဖွင့်ရတယ်ဒီလိုရရရောတချက်တော့တချက်တော့ပုံကြီးပါလားထားအောင်ကိုကမဲဟိုသုံးမဲကိုပေးနေတယ်ဘူးမဝဲဘူးဟာပေါ့ဝဲနေလို့ပေါ့နော်ဟာဖွင့်ထားရမလားမင်းကြီးပါလားတချက်တော့ဟမ်ပေးသေးရှိလားပေးသေးရှိလားခုနကဝဲရောတော့အဲ့လေကွာတတိဒီမှာ၄ဝင်းတော့ကျန်နေရပဲကွာလေတော့၄ဝင်းတော့ကျန်တာကျွန်တော်သုံးဝင်းပဲပေးတာအဲကျွန်တော်ခေါင်းရွေးထားလားလားထား
ောင်းကြိုက်တယ်ထောင်းကြိုက်တယ်ဟာပတ်ချာလဲတော့ခွင့်လိုက်တော့ကောင်းကောင်းဟမ်ခါရနင်းနင်းငါရပေါ်ပေါ်ပေါ်အဲ့ဒီလိုသွားပါပဲဟမ်ထောင်းနီးပါထောင်းနီးမှရပါအချိန်ကြီးရတာကပါမှန်တိုင်းခွင့်လို့ခုကျွန်တော်တွက်ထားတာတဝဲရော150လောက်တွက်ထားတာ150ရအောင်ပါ150ထွက်ထားတာဒါကျွန်တော်စပေးတဲ့ဈေးဘေးကြီးပါဘေးကြီးပါလားမင်းတော့ဟောကမင်းတော့ပွားလေလို့မင်းဈေး150ထွက်ထားတယ်ဆယ်ကလက်ကျော်တယ်ပေတွေကမိုက်တယ်ပေတွေကမိုက်တယ်ဒါရီကဟိုတချို့တချို့ကျတော့ခုကကျွန်တော်တို့ဈေးအရေပေါ့နော်အဆွဲကျိုးအရေလိုမျိုးဈေးသုံးကဈေးလို့အဝါရေထက်ကိုဒီလိုမျိုးအလိုင်းကိုကြိုက်တဲ့လူကတက်တက်ရှိရေကွာကြောက်ဆိုတော့လေရန်သာဆိုတာကအကြိုက်ချင်းမတူဘူးကွာအဲတချို့ဘယ်လိုပြောမလဲလုံးဝမကြိုက်လို့ဟိုမကြိုက်လို့ပေါ့နော်လုံးဝတခြားကိုမေးဖယ်ထားတဲ့ဟာကိုမှရွေးဝယ်တဲ့လူကလည်းတက်တက်ရှိတာဘာဒီလိုပါမယ်နော်ဒါတော့ရိုးတရားမဲဆောက်လိုက်မယ်တော့စီးမလားကိုစီးမလားစီးမလားတဝင်းတရားတဲ့၄၃ဝင်း450 500စီးလိုက်900စီးလိုက်ဟိုလေကိုပြီးမှဆက်ပြီးတော့လောက်ရအောင်ဟာလုံးလုံးမလာကြည့်တယ်တော့လည်းတော့ကတော့ပါတယ်။ဟုတ်ကဲ့။ငါကတော့လို့ပိုင်ချင်ရပိုင်ချင်ရဒီတုံးဝင်းစေးမပေးသေးဘူးမလားပေးကြည့်ပေါ့။ပတိဟုတ်ကိုရေးလို့ဒီမှာလူကတော့ဒီမှာအကြသုံးတုံးဝင်းကိုပေးထားရဆိုပြီးကျွန်တော်စီးခဲ့တာပေါ့မဟုတ်လားနောက်တော့မဟုတ်လေ။ဟိုမှာ၄ဝင်းကျန်နေရ၄ဝင်း2000လဲရရသွားပါမယ်။ဟုတ်လား။တော့စီးကြည့်ပါစီးမှလာပေါ့။မဖြစ်စေဖြစ်ပေါ့။မတက်လဲစိတ်မဆိုးပါဘူးကို။အေးတိုင်မှာမတက်ရလို့ဦးလေးက17တိမ်ပေါ်တဲ့ထားပြီလေနကောဟောတာဦးလေးဟာလားအဒါမဲခပေးလိုက်မယ်မဲခပေးလိုက်မယ်ပြရလားပြရလားဟောမဲရနောက်ရမှာဖောက်ပေးမှာမတူဦးလေးကမဲတွေဖောက်ပေးရဆိုတော့အားစီးပါပြီးကျွန်တော်ကြိုက်တဲ့ပုံမှာတတ်နိုင်တဲ့ပုံမှာအလုပ်တင်ငန်းတစ်ခုခုလုပ်မယ်စီးပါလားဟာစီးလိုက်900စီးပါ